တကဘူးအခြေဆိုင်စွန့်ရင်ကုမ္ပဏီပူမာအန်အဂျီပပဟိုးရင်တော့ကစီအကြောင်းနေခဏခဏပြောတယ်မင်းရဲ့အွန်လိုင်းကိုအတိတ်ကစိတ်တင်သွင်းပေးနေတာကပူမာကုမ္ပဏီကအဲ့ဒီပူမာကုမ္ပဏီဆိုတာကဒါဆိုဆလန်နိုင်ငံကအတိတ်ကလွှမ်းမိုးထားတာပေါ့ဒါပေမဲ့အခြေဆိုင်တော့စင်ကာပူမှာအခြေဆိုင်တယ်အခုမင်းရောက်လိုက်ပြီးသူလူတို့ကိုဘုံကျဲပေးဖို့အတွက်လာပေါင်း20တိတိလေးရင်းစီးတွေကိုအဲ့ဒီပူမကုမ္ပဏီကတင်သွင်းပေးခဲ့တာနော်မြန်မာပိုင်အေရှာဆန်ဆိုတဲ့ကုမ္ပဏီစီဥက္ကရာခရိုနီကဒေါက်တာဝင်းမြင့်တဲ့သူပိုင်ဆိုင်တဲ့စီကုမ္ပဏီကမျက်မြစ်တာမို့အဲ့မြတ်မြတ်တိုင်မွန်ရဲ့ပိုင်ဆိုင်သူစီဥက္ကရာဝင်းမြင့်ကအခုပူမာကုမ္ပဏီနဲ့အေရှာဆန်နဲ့နှစ်ခုကိုအဓိကစင်ကာပူတို့တရုတ်တို့ကနေပြီးတော့ဒါပြည်သူကိုဘုံကျဲဖို့အတွက်လင်းစီတွေအဓိကတင့်သွင်းပေးနေတာပေါ့ဒါကြောင့်စင်ကာပူဟာမလေးရှားလူသားမြန်မာပြည်သူတွေနဲ့တသားတဲ့ရက်ဒီမယ်ဆိုရင်အားလုံးပြီးသွားတယ်။နော်စင်ကာပူကဒရုန်းပစ်တဲ့လက်နက်တွေပစ္စည်းတွေဟုတ်လားစီတွေကဘာကလွှဲတဲ့ဒီငွေကြေးတွေအားလုံးဟာသူ့နိုင်ငံကနေစီးစင်းနေတာဗျာ။ဒီစင်ကာပူကမသိကျင်အောင်ဆောင်နေလို့သာမဲအောင်လိုက်အခုလောက်ထိအသက်ရှူပေါက်ချောင်းနေတာပေါ့နော်အသက်ရှူပေါက်ချောင်းနေတာအဲ့ဒီပူမာကုမ္ပဏီထဲမှာစစ်တပ်မိသားစုဝင်ကြီးအများကြီးပဲတိမ့်စိန်လက်ထက်ပြည်သူပိုင်စီတွေကိုပူမာကုမ္ပဏီကိုအလကားပေးလိုက်တယ်ပူမာကုမ္ပဏီစီကဒီစစ်အာဏာရှင်တွေကဘာပဲပြန်တောင်းတယ်လဲဆိုရင်မင်းကုမ္ပဏီမှာငါတို့ရဲ့သားသမီးတွေကိုမန်နေဂျာတွေခန့်ပြီးအဲ့ဘူဘာကုမ္ပဏီရဲ့စစ်ကောင်စီရဲ့တာသမီတွေကိုနေရာကောင်းနေပေးရတယ်သူတို့ကုမ္ပဏီမှာတယောက်ကိုအနည်းဆုံးမရဘူးဆိုသိန်း100သိန်း200သိန်း300လောက်ရရတယ်အဲ့ဒီပူမာကုမ္ပဏီကစစ်ကောင်စီရဲ့တာသမီတွေမန်နေဂျာတွေဘာတွေညာတွေပေါ့တကယ်ယာရုအကြီးဆုံးတွေကိုစစ်တဲ့ရဲ့တာသမီတွေကိုခန့်မိထားရတယ်အဲ့ဒီစစ်တပ်ကတိလဝါမှာမြေနေရာတွေအကုန်လုံးအလကားပေးထားတယ်သူတို့စစ်တပ်ကိုလေရင်စီတွေအဓိကတင်သွင်းပေးရတယ်။ဒါအခုတော့ဆိုဆာလန်ကအဓိကရုပ်သိမ်းလိုက်တယ်ထင်ပါတယ်နော်။အမေရိကန်တို့ဥရောပသမဂ္ဂတို့ကဖိအားပေးပုံရတယ်။အခုတော့သူလေရင်စီတွေစစ်ကောင်စီကိုဆက်ပြီးတော့သူမွေပေးတော့မတင်သွင်းပေးတော့ဘူးဆိုတော့အခုသူထွက်သွားတယ်။ဘဘုံမနေ့ကတောင်ပြောသေးတယ်။ကဘာကြီးကဒီຫນွေဥတော်လည်ရေးကိုကူညီခြင်းရင်လည်းနဲ့လည်းမထောက်ပတ်နဲ့ဘာမှမပြောဘူးပဲတခုပဲလုပ်ပေးမင်းအောင်လိုင်းလေးရင်စီဝယ်လို့မရအောင်ပဲလုပ်ပေးဒါဆိုရင်ຫນွေဥတော်လည်းပြီးရင်မင်းအောင်လိုင်းမှာရုရှားကဝယ်ထားတဲ့စုတာဒီလေးရင်တွေပဲဖြစ်ဖြစ်စုတာဒီ5လေးရင်တွေပဲဖြစ်ဖြစ်ဘလောက်ကောင်းနေတဲ့ကဘာကျော်လေးရင်တွေပဲဖြစ်နေပါစေလေးရင်စီမရှိပြန်လို့မရဘူးရေထည့်မောင်းလို့မရဘူးအခုမင်းအောင်လိုင်းအနိုင်ပိုင်းနေတာကလေနဲ့လက်နဲ့ကြီးနဲ့ပြည်သူကိုဘုံကျဲနေတာလေနဲ့လက်နဲ့ကြီးကိုအာကိုပြီးသူတို့ဒီຫນွေဥတော်လိုင်းကိုတိုက်နေတာမင်းအွန်လိုင်းလေနာပြန်လို့မရတော့ဘူးဆိုရင်ပြီးပြီအားလုံးပြီးသွားပြီအားလုံးပြီးသွားပြီဒါဆိုရင်ပွဲသိမ်းဘုံတို့အဖန်စစ်လဲဝယ်စရာမလိုတော့လေရင်ကွင်းတွေကိုတွားပြီးဘုံကျဲစရာလည်းမလိုတော့လေတက်ကပိုင်းလို့တွေကိုလည်းတွားပြီးတက်စရာမလိုတော့တစ်ချက်ခုတ်တာနဲ့၅ချက်လောက်ပြတ်သွားတယ်ဗျာလေရင်စီကိုတင်သွင်းလို့မရအောင်ကဘာကလှုပ်ပေးလိုက်တာနဲ့အလုံးပြီးရယ်အလုံးပြီးရယ်ဒါကြောင့်အခုဗြိတိန်တို့အမေရိကတို့ကတကယ်တမ်းပြောရင်ဗဇက်ပြောပဲရှိတာသူတို့တကယ်လုပ်ချင်လွယ်လွယ်လေး
အခုယူကရိန်းနဲ့ရုရှားနဲ့တကယ်တမ်းအခုသူတို့အကူအညီတွေကအန္တရာယ်အများများတယ်ယူကရိန်းကိုသူတို့ကူညီနေတာအန္တရာယ်အများများတယ်ရုရှားကရှုံးမဲ့မဲ့ပြီးတော့အဲ့ယူကရိန်းကိုလက်နက်ထောက်ပံ့နေတဲ့နိုင်ငံတွေကိုယူကရိန်းရဲ့လက်နက်နဲ့ပြင်သူတို့ဒုက္ခရောက်မှာသူတို့အန္တရာယ်တွေကြားထဲကနေကူညီနေရတာအရန်ကြောက်စရာကောင်းတယ်မြန်မာနိုင်ငံကိုလူဦးတော်လိုင်းရေးကိုကူညီဘာအန္တရာယ်မှမရှိဘူးမဲအောင်လိုင်းဘက်ကဘယ်သူမှမပါဘူးရုရှားလည်းမပါဘူးတရုတ်လည်းမပါဘူးအိန္ဒိယလည်းမပါဘူးဘယ်ကောင်မှမပါဘူးစိတ်ချဘာတရုတ်ကလည်းသူစီဝါရေးထိခိုက်ခံပြီးတော့ဘာမှဝင်ပါမှာမဟုတ်အိန္ဒိယကလည်းသူစီဝါရေးထိခိုက်ခံပြီးတော့ပါမှာမဟုတ်အခုကြည့်လေရုရှားတော်ကမင်းအောင်လိုက်ကိုစံပေးလို့စီပြန်ရတာပဲနီအလကားဘာမှမပေးဘူးရုရှားကတကယ်တော့အခုဗြိတိန်တို့အမေရိကန်တို့ဥရောပသမဂ္ဂတို့ဒီຫນွေဥတော်လည်းရေးကိုပတ်စံပေးခြင်းလားလက်နက်ပေးခြင်းလားအစိုးရအဖြစ်အတိမတ်ပြုစေခြင်းလားကြိုက်တာတစ်ခုခုလုပ်မင်းအောင်လိုက်ဘက်ကဘယ်သူမှဘာမှမပြောရေးတကယ်တမ်းပြောရင်ယူကရိန်းအရေးကသူတို့တို့အန္တရာယ်များတယ်မြန်မာနိုင်ငံအရေးကဘာအန္တရာယ်မှမရှိဘူးငါပြောသည်အခေါ်နွားစားတာအဖြစ်ခန့်ခန့်နေသေးတယ်မြန်မာနိုင်ငံကိုသူတို့ကြိုက်တယ်လို့ကူညီဘာအန္တရာယ်မှမရှိဘူးဒါဆိုရင်ဘာကြောင့်မကူညီတာလဲဒီလောက်လွယ်နေတာအပြေကရှင်းရှင်းလေးပဲအပြေကရှင်းရှင်းလေးပဲမကူညီခြင်းလို့မကူညီတာပေါ့ကူညီစင်စင်ရဘသူမှလည်းမအကူအညီမတောင်းလားဘသူမှလည်းအကူအညီမတောင်းဘူးဟုတ်ပါယူကရိန်းဆိုလို့ရှိရင်တမရရောတမရရဲ့ဇနီးကရောတမရရဲ့ဇနီးအမေရိကန်ကိုသွားတယ်အိမ်ယူတော့ရောက်တယ်ထိုင်းအောင်မထိုင်သေးဘူးချက်ချင်းသူ့ပါဇက်ကတန်းပြောတယ်လက်နက်ပြီးလက်နက်ပြီးဒါပဲသူအခုအိမ်ယူတော့လာတာလက်နက်လာတောင်းတာဒါပဲကြံတာဘာမှမလို့အိမ်ပြီးတော့ရောက်တယ်ထိုင်အောင်မထိုင်ရသေးဘူးထိုင်ကုန်းတော့မရောက်သေးဘူးလက်နဲ့တန်းတောင်းတာအခုတူလာခဲ့တာလေလက်နဲ့လာတောင်းတာကျန်တာဘာမှမလုပ်ချင်ယူကရိန်းသမ္မတဇလန်စကီရုရှားကအာနာစသိမ်းတဲ့နေ့မှာစပြီးကျူးကျော်တဲ့နေ့မှာလေအနေနဲ့ပြစ်တာကြောက်စရာလန့်စရာကောင်းဟုံးတို့ပြည်သူတွေအားလုံးတွေ့အမေရိကန်အစိုးရကယူကရိန်းသမ္မတဇလန်စကီကိုမင်းငါတို့နိုင်ငံထွက်ပြေးလာခဲ့မင်းကိုဟိုမှာလင်းကျို့ခိုင်းလိုက်မယ်ဆိုဟဲ့ရောက်လေးရင်မလိုဘူးကငါကအစထွက်ပြီးသွားရင်ငါတိုင်းပြည်ကပြည်သူတွေဘလို့နေမလဲငါလိုတမရမျိုးကသူများနိုင်ငံကိုအရင်ထွက်ပြီးသွားရင်ငါတိုင်းပြည်ကပြည်သူတွေဘလို့ခံစားရမလဲဒါကြောင့်ငါတိုင်းပြည်ကပြည်သူတွေကိုပဲမင်းတို့ခေါ်ငါကတော့ဒီမှာပဲအသေးခံလိုက်မယ်ဒီမှာပဲငါတိုင်းပြည်ကိုငါပြန်ပြီးလွတ်လပ်အောင်ငါတိုက်မယ်အကူမင်းတို့လက်နဲ့ပဲပြီးကျန်တာဘာမှမလို့မင်းတို့ငါ့ကိုစိတ်ပူစရာလည်းမလိုလက်နဲ့ပဲပြီးဆက်ကြောက်ယူကရိန်းသမ္မတဗဇက်ကတွေးတဲ့နိုင်ငံကိုအကုန်လက်နဲ့ပဲတောင်းတာကုလသမဂ္ဂရောက်တယ်ကုလသမဂ္ဂမှလည်းလက်နဲ့ပဲတောင်းတယ်ဥရောပသမဂ္ဂရောက်တယ်ဥရောပမှလည်းလက်နဲ့ပဲတောင်းတယ်အမေရိကန်ရောက်တယ်အမေရိကန်မှလည်းလက်နဲ့ပဲတောင်းတယ်ကိုလူတွေကဘယ်ရောက်ရောက်လက်နဲ့တောင်းတဲ့အတန်တစ်ခုမှမကြရအောင်ပတ်စံတောင်းတဲ့အတန်တစ်ခုမှမကြရဘူးကိုလူတွေသူများနိုင်ငံတွေကိုချောင်းပေါအောင်သွားတယ်လက်နဲ့တောင်းတဲ့အတန်ကြားဘူးသလားဘယ်သတင်းမှကြားဘူးလဲပတ်စံတောင်းတဲ့အတန်ကြားဘူးလားဘယ်သတင်းမှမကြားဘူးတောင်းမှမတောင်းတာဘယ်လိုလို့ကြားဘူးမှလဲဒါကြောင့်အမေရိကန်ကတော့အောက်ကျုပ်ခံပြီးဘယ်သူမှမတောင်းဝဲနေတော့မပေးနိုင်ဘူးငါတို့ကမင်းတို့ကူညီခြင်းလို့ပါကွာရော့လက်နက်ကလေးကူညီခြင်းလို့ရောပတ်စံလေးကူညီခြင်းဆိုဘယ်သူမှလကားကြီးကိုလာပေးမင်းယူကရိန်းသမ္မတတော်မှဗဇက်ပေါအောင်တောင်းလုံးလို့ပေးတာယူကရိန်းသမ္မတရဲ့ဇနီးဗဇက်ပေါအောင်တောင်းလုံးလို့ပေးတာတောင်းလုံးလို့ပေးတာကိုလူတွေကတောင်းမှမတောင်းတာဘယ်သူကတော့အောက်ကျခံပြီးလာပေးမှလဲမင်းကငါတို့ကူညီခြင်းလုံးလို့ပါကွာရောပတ်စံလေးတော့ယူကွာရောကွာလက်နက်ကလေးတော့ယူကွာဘယ်သူမှမပေးဘူးဘယ်သူမှမပေးဘူး။ဒါကြောင့်အခုပူမအကုံမကြီးမြန်မာနိုင်ငံထဲကထွက်သွားတာ
ဒါကောင်းတယ်လို့ယူဆရမှာပေါ့နော်။ तू ကပြည်သူလူထုကိုဘုံကျဲဖို့အတွက်အဓိကမင်းအောင်လှိုင်းကိုလင်းစည်းတွေတင်သွေးပေးနေတာ။ဒါဆိုပူမကုမ္ပဏီထွက်သွားပြင်မဲ့လဲမင်းအောင်လှိုင်းလက်ထဲမှာပတ်စံရှိရရှားကလည်းဝင်လို့ရတာပဲ။ထိုင်းကလည်းဝင်လို့ရတာပဲ။တရုတ်ကလည်းဝင်လို့ရတာပဲ။စင်ကာပူကလည်းဝင်လို့ရတာပဲ။နော်သီရိလင်္ကာကလည်းဝယ်လို့ရတာပဲပါကစ္စတန်ကလည်းဝယ်လို့ရတာပဲအိန္ဒိယကလည်းဝယ်လို့ရတာပဲဒါကြောင့်စမ်းတော့မစမ်းနိုင်ဘူးဒါကိုကဘာကြီးကမရောက်လိုက်လက်ထဲကိုလေးစီတွေမရောက်အောင်ပိတ်ချပေးဖို့ပဲလိုတာကျန်တာမလိုဘူးအဲ့တော့လွယ်နေတော့ကဘာကြီးကဘာလို့မလုပ်ပေးတာလဲဆိုရင်မလုပ်ပေးကျင်လို့မလုပ်ပေးတာလုပ်ပေးဖို့ဘယ်သူမှမတောင်းဆိုလို့မလုပ်ပေးတာရှင်းတယ်ဗျာဒါရှင်းတယ်ရှေးရှေးကြီးမပြောတော့နောက်တစ်ခါဘုန်းဘုန်းတို့အခုသတင်းကြွရောက်လာပြီစောင်းဝင်လာပြီပူပြင်း6တွေးတဲ့ရာဒီကိုရောက်လာပြီအခုကိုတားမြန်မာနိုင်ငံတဝင်းမှာနော်မီးလောင်မှု1000ကျော်ဖြစ်ခဲ့တယ်တဲ့လူပေါင်း82ဦးသေဆုံးခဲ့တယ်ဒါနိုင်ငံကြီးနဲ့မဆိုင်ဘူးနော်နိုင်ငံရေးနဲ့မဆိုင်ဘူးမြန်မာနိုင်ငံတဝမ်းမှာမီးလောင်တာလူပေါင်း82ယောက်သေသွားခဲ့တယ်အိန္ဒိယအများကြီးပဲဒါကြောင့်ဘုန်းတို့ပြည်သူတွေဂယုဆိုင်ကြပါနော်ဂယုဆိုင်ကြပါအခုကပူပြင်း6သွေးတဲ့အရာဒီကိုရောက်လာပြီဖြစ်တဲ့အတွက်ကြောင့်ဖျောင်းနိုင်နေမီးကွက်တွေအမီးဘူတွေအဲ့ဒါလျှင်စစ်မီးတွေကိုဂယုဆိုင်ကြပါနော်ဘုန်းတို့ပြည်သူတွေကအခုကနူရဝဲဆွဲလွဲရတခုထောင်ဖြစ်နေနူပါတယ်ဆိုမှဝဲကထက်ဆွဲသေးတယ်လဲပါတယ်ဆိုမှတခုကထက်ထောင်သေးတယ်အဲ့ဒီလိုဖြစ်နေတယ်ဘုန်းဘုန်းတို့ကဒုက္ခတွေကလှေကတိလိုပဲအစင်လိုက်အစင်လိုက်ကိုထက်ဖြစ်နေကြတယ်ဒါကြောင့်မဖြစ်စေချင်လို့တတိပေးတာပေါ့နော်နောက်တစ်ခုကဘုန်းဘုန်းတို့စစ်ကောင်စီဟာတဲ့အခုနေစရာထိုင်စရာမရှိအောင်ကြောက်လန့်နေပါပြီတဲ့ဘသူကပြောလဲဆိုအန်ယူဂျီကာကွယ်ရေးဝန်ကြီးဥယျာဉ်မွန်ကပြောတယ်ဖော်ဖုံတို့မြန်မာနိုင်ငံမှာနေမြေပေါင်း330ရှိတယ်နေမြေပေါင်းဗနေရာတော့ပိုင်ဆိုင်သွားပါပြီတော်ကြနေလေတက်ကြီးလာပါပြီတော်ကြနေလက်နက်တွေပြီးတော့မှာပါတော်ကြနေအဆုံးသက်တိုက်ပွဲလောက်တော်မှာပါအခုမေးအောင်လိုက်နေစရာမရှိတော့ဘူးသူတို့လုတ်ပြန်ပြီဘုန်းဘုန်းတို့ပြည်သူတွေကသူတို့ရှင်က motivation ကြီးကြားကျင်တာမဟုတ်ပြီးတော့သူတို့ကနိုင်ငံရေးသမားကြီးလည်းမဟုတ်လက်ရှိဝန်ကြီးတွေဖြစ်တယ်လက်ရှိဝန်ကြီးတွေဖြစ်တဲ့အတွက်ကြောင့်သူတို့စကားအရင်လေးနဲ့တယ်ပြည်သူကတခွဆိုတခွအရန်မြော်လိနေတာဘာဆိုတော့မြန်မာနိုင်ငံကဒုက္ခအရန်ရောက်နေကြတာလေအရန်သေနေကြတာလေအရန်မီးရှို့ခံနေရတာလေအဲ့ဒီအချိန်မှာဘုန်းဘုန်းတို့လမ်းမေးဆန်ဆန်အပေါ်စားလေတလုံးမိုးတလုံးနေတာမန်လူတယောက်လို့ပြောဖို့မသင့်ဘူးနော်လမ်းဘေးဆက်ဆံတိုင်းမှနိုင်ငံရေးသမားတယောက်လို့၄တလုံးမှုတလုံးနေမပြောသင့်ဘူးမပြောသင့်ဆိုတော့ဘုန်းဘုန်းတို့ကအတိကလှုပ်ပြနေရမှာအခုဆိုသူတို့လှုပ်ပြတာဘာမှလက်ညှိုးထိုးပြစရာရေးရရာမရှိဘဘတို့ PDF တွေနဲ့တိုင်းစားလက်နက်ကန်တွေတိုက်နေလို့တာဒီတွေဦးတော်လည်းကြီးကအခုလောက်ရှိရောက်နေတာ PDF နဲ့တိုင်းစားတွေမရှိကြီးတွေဦးတော်လည်းကြီးကအခုထိရောက်ကုန်မရဘူးအခုလောက်ထိကိုမရဘူး